အားလုံးပဲမင်္ဂလာပါရှင်။ဒီနေ့တော့စာရေးသူယမင်းမြတ်သူရဲ့ပြစ်တိုင်းနောက်ယုတ်လေးများနှင့်ယတစာတန်းငယ်များစာအုပ်မှာပြစ်တိုင်းနောက်ယုတ်လေးများဆိုတဲ့ယတစာတန်းကိုဖတ်ပြมาဖြစ်ပါတယ်။ကျမငငယ်ကဖျားဝဲသွားတိုင်းကစားစရာတစ်ခုမဟုတ်တစ်ခုရအောင်ဖဖေကိုပူဇော်လေးရှိသည်ကစားစရာမျိုးစုံကလည်းကျမတို့လူကလေးတွေဤစိတ်ကိုဆွဲဆောင်နေလေသည်မော်တော်ကားယုတ်လေးများဘူမယုတ်လှလှလေးများတချင်းတဲ့မျိုးစုံထွက်သည်ဖုံးလေးများစသဖြင့်အမျိုးစုံဖြစ်သည်ကစားစရာတော်တော်များများကျမကစားဘူးပါသည်တိုးတော်ဝယ်ပြီးညီမျှပဲမကြားပြက်သေးတာဖြစ်သည်အယုတ်များကပဲမခံသည်လားကျမကပဲကစားတာကျန်းရီလာတော့မပြောတဲ့ထို့ကြောင့်နောက်ပိုင်းတွင်ဖေဖေကကျမကိုပြစ်တိုင်းအောင်ယုတ်လေးများအိုးပုတ်လေးများသာမြတ်များဝယ်ပေးထားတော်သည်ပြစ်တိုင်းအောင်ယုတ်လေးများကိုအိုးပုတ်လေးများထက်ပို၍ကစားပစ်ခဲ့သည်အိုးပုတ်များနှင့်ကစားလျင်အဖော်ရှိမှကစားတတ်သည်ထမင်းချက်တန်းဟင်းချက်တန်းဇင်းရောင်တန်းများစော့ကြသည်ကျမကအိမ်မှာအငယ်ဆုံးဖြစ်သည့်အတွက်ကစားပေါ်မရှိပြင်းစရာကောင်းသည်အိမ်ပြေးပတ်ဝန်းကျင်မှတငယ်ချင်းများလာမှသာရံဖန်ရံခါကစားရသည်ထို့ကြောင့်တယောက်သေးဆိုလျှင်ပြစ်တိုင်းနောက်ယုတ်လေးများနှင့်သာအဖို့ပြုရသည်ပြစ်တိုင်းနောက်ယုတ်လေးများမှာပုပ်ပုပ်လုံးလုံးဝိုင်းဝိုင်းလေးတွေနှင့်ချစ်စရာကောင်းသည်မျက်တောင်ကော့ကော့လေးတွေနှင့်ပြုံးနေသောမျက်နှာလေးမကွက်ချားလေးတွေစမိတ်စာလေးတွေနှင့်အယုတ်ကလေးဖြစ်သည်ပြစ်လိုက်တိုင်းထောင်ပြစ်တိုင်းနာဟုဆိုသည့်အတိုင်းမြည်မြပင်ပြစ်ပြစ်မလဲကြပါအမဲပင်မမမမတ်ရက်လျက်ရှိသည်ကျမငယ်စဉ်ကပြစ်တိုင်းနာအယုတ်လေးများမှကျမအတွက်ကစားဖို့ဖြစ်ခဲ့သလိုကြီးလာသောအခါမှလဲကျမအတွက်စိတ်ခွန်အားပေးဖို့ဖြစ်လာခဲ့သည်ကျမစိတ်နဲ့ကြလာသည့်အခါတိုင်းလဲကျကျင်လာသည့်အခါတိုင်းပြစ်တိုင်းတော်လေးများကိုအတူယူကာအရှုံးမပေးဘဲရှေ့ဆက်ခဲ့သည်ပြစ်တိုင်းတော်လေးများကိုကျမသာမဟုတ်ကြံသောလူများကလည်းအားကြကြသည်ပြစ်တိုင်းတော်နှင့်ပတ်သက်၍တချင်းများဆက်ဆူကြသည်ကျမတို့ငငယ်ကဆူခဲ့ရသည့်ခလေးတချင်းတစ်ပုဒ်ရှိပါသေးသည်ပြစ်တိုင်းနောင်လေးပူတိုးတိုးမျက်နှာပြုံးချိုးချိုးပြစ်ချင်သလိုပြစ်လို့ချကြာရထောင်လို့ထားသူ့ဘဝနဲ့သူ့ဖြစ်တွေအံ့ဩလောက်ပါပဲခြေရီလက်တွေမရှိပါပဲကိုထူကိုထအမြင်အခဲအခဲသူရင်ဆိုင်စိတ်ထက်မရင်ရိုင်းအနိုင်မခံအရှုံးမပေးအပြေးပြိုင်ခြင်းသည်ဆိုသောတချင်းလေးဖြစ်ပါသည်ကျမငငယ်ကပါဇက်သေးဆွေးနေအောင်မင်းပြစ်တိုင်းနောက်အယုံလေးများနှင့်စော်လိုက်တိုင်းဒီသချင်းလေးကိုစုပ်ပစ်ခဲ့သည်ကျမတို့အနေဖြင့်ပြစ်တိုင်းနောက်လေးများထံမှသင်ယူစရာများရှိသည်အမဲပြုံးချုံနေသောပြစ်တိုင်းနောက်လေး၏မျက်နှာသည်လူသားများကိုသတိပေးနေတကယ်သို့ပင်ကျမတို့လူသားများမှာလောဘဒေါသမောဟတရားများဖုံးလွှမ်းလာကြသည့်အလျောက်မျက်နှာများကိုပြုံးပြုံးရွှင်ရွှင်မထားနိုင်ကြတော့ပင်မြမောင်ကျုပ်ချင်းနှခမ်းစုချင်းအန်ကျိတ်ချင်းတို့ကပြုံးရွှင်ခြင်းနေရာတွင်အစာထိုးဝင်ရောက်လာကြသည်အမှန်စင်စစ်အပြုံးသည်ကျမတို့ပေါင်းသင်းဆက်ဆံရေးနေပင်ကောင်းမွန်တိုးတက်ဖို့အတွက်အဓိကဆက်သွင်ရေးကရိယာတစ်ခုဖြစ်ပါသည်ပြုံးပြုံးရွှင်ရွှင်နေသောမျက်နှာကိုလူချစ်လူခင်များသည်ပြုံးခြင်းနှင့်မျက်နှာပြောင်ခြင်းမတူပါအမြဲတစေရည်ရွယ်နေသောသူတွေကိုလည်းလူတွေမနှစ်သက်တမ်းသတိထားစရာအချက်ဖြစ်ပါသည်နောက်တစ်ချက်မှာပြစ်တိုင်းနောင်လေးဤစိတ်ထက်ဖြစ်သည်ညီမြပင်ညီသူကလဲကြအောင်လုပ်လို့အပြုံးမပြန့်ပြန်ထသည်သာဖြစ်သည်ကျမတို့တွင်လည်းထိုကဲ့သို့သောစိတ်ဓာတ်မျိုးတတ္တိမျိုးရှိရန်လိုအပ်သည်ကျမတို့ဤဘဝတွင်လောကဒဏ်ရှိပါနှင့်လေကြုံတွေ့ရမည်ကျမတို့အပေါ်၌ကောင်းသောသူများဆိုးသောသူများနှင့်လေကြုံတွေ့ရမည်
来家后，土家米都面来些米，土鸡呢面呢也散下多，谁在表演呢位没片，一箱饼未没片，阿得面的，看阿得面片，这宅弄里一些的歌，阿都有话个，来家话个，变他家呀米，谁说家呀米，都骂他，这马路一不话一面这面皮话皮。 后面木一帮我，在这铺上来度面片烂面片的。这马路可把包人，这宅弄里度度面做些的。没等到嘞，酸度面的，偷偷到度面片的。过来人家面，草原里头嘞，不话我谁他们家呗，爷爷问问，爷爷奶奶家的。我这老家呗，来包那堆来堆的。 明明没有的米呢，没有的呢呀！明明都在转到二十八米片，低收票便宜，一流看你咋的？一等来搞定，哪场回来搞嘛的？这马边呢，比你有兄弟一天，这边看的。这马一屋里的妈嘞，也是一脸没样了吧？屋里个这马路呢，一丢你娃的，屋里一算嘛嘞，还没开门。 这马路挨着龙龙是，也是救命，米的命哦，屋里过来得生他真撇的。这马路个白马，奶奶爸爸叫别人娃的，一在那里都到的命哦，气就没娃的。这面那个这马偏要背些的苦头，要撇开的。一陪着我爸妈，奶奶个一跑就跟下的，这在那里有个命哦，多下真撇的。 三个，外面的苦劳，那老二下的锅边没对呀。那么，当初的那家人多对的，婆娃有里面，媳妇有里面，把谁的？这么个，三百岁安的几个，香港也拉好没呀？男人家片也有三面锅，没多难找表白的。那讲里面片的，媳妇有里面的，养多的好，少的。 怎么嘞？别在脑里面有，我有阿伯给娃的。一般在手里，别在脑里面一脑一麻，心里会撇的。这撇撇呢，阿伯跟我讲，想多加点米啦。米都变撇些，别在脑里面个咯，阿表变没么成。阿奶么看，小么辈，别在脑里面，生了生在奶里面后，怎么用几米娃的？ 送你拿身边个啦，阿龙哥接受的嘛是。